ညမနိုင်ငံသူနိုင်ငံသားအပေါင်းဘေးအန္တရာယ်အသက်အရွယ်ကငြိမ်းချမ်းသာကြပါစေလို့ PVTV ဖွင့်သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါကျမတထက်အိရာအောင်ပါ ဒီကနေ့မေလ29ရက်နေ့စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာပြည်အရေးမြို့သားညီညွတ်ရေးအစိုးရနဲ့အမေရိကန်လွှတ်တော်အမတ်ဆွေးနွေးခဲ့တဲ့သတင်းဆိုင်ကလုံးမုန်တိုင်းမိုခါကြောင့်နေအိမ်ပျက်စီးဆုံးရှုံးရသူတွေကိုအမိုးကနဲ့ရန်ပုံငွေတွေထောက်ပံ့ပေးနေတယ်လို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆရာစီမံခန့်ခွဲရေးဝန်ကြီးဌာနထုတ်ပြန်လိုက်တဲ့သတင်း မုခမုန်တိုင်းတင်မြန်မာပြည်သူတွေကိုအမေရိကန်နိုင်ငံကဒေါ်လာ16တန်နီပါကူညီမဲ့အပေါ်ကျေးဇူးတင်ရှိကြောင်းအမျိုးသားညီညွတ်ရေးအစိုးရထုတ်ပြန်တဲ့သတင်းမူဖော်ဝါပါတီခေါင်းဆောင်ထိုင်းဝန်ကြီးချုပ်ဖြစ်လာရင်မြန်မာဒီမိုကရေစီအတွက်ကောင်းမွန်တဲ့အပြောင်းအလဲဖြစ်လာမယ်လို့ဝန်ကြီးဒေါက်တာဆဆပြောကြားလိုက်တဲ့သတင်းနဲ့အမှတ်၄စစ်ဒေသမှာမတ်လအတွင်းတိုက်ပွဲပေါင်း430ခန့်ကျင်းဖြစ်
But Tamazan did Sapi Magaro, Yamabi Yi, Mutan Yi Suyane, American Lutto, Matt Sunigate, the Dema, Yamabi the Ripo, Anathan Sitae, Luke Yi Chu Pahuri, a Pawin, Yamabi Yine Pazabiro, Mutan Yi Suya, Winji Toda Zoe Sune, American Piransu, California Pine, Lutto, Matt Benjamin Elando, Trissel Sunigate. California Pine, Lutto, Maye, Picha Chane, Mutan Yi Suya, Winji Toda Zoe Suga. California Pine Lodogo, Mila Nasanga Niga, Doyo Dwisombi, Titan Sunukeraba, Elu Sunuyama, Segalsi, Luke, Chopa Muri Bawin, Yamanang, Leshi Chini Rivo, Mutani Yoyi, Suyaga, Tempiake Biro, Yamapituri Lu Anide, Jama Yine, Pinyai Sayaki Sayadima, American Biran Suga, Bambu Kuni Nai, Chini Rigo, Sunukere Lu Tiabare. Edison, you were my dying ma, Mudan in your ye, Suya, when you did pit, Doctor Zoe so, Utilly on it, and Mudan in your ye, Suyako, we and Guni need it, California gum, your man and that the Chuha, California pine, Lotto Gule, Lila Kevare, California go Yashi need it, Mudan in your ye, Suya, Pidansu, when you reha, California yam, your ma pituri nele, Trisson gets up it all, Tayala Duriga, your ma pituri, Jamai, Satoi. The ဒီနောက်ဆုံးဝင်ကြီးဒေါက်တာဆိုရီဆိုဟာအမေရိကန်ပြည်ထောင်စုကတခြားပြည်နယ်တွေကိုလည်းတွားရောက်ဖို့ရှိနေတယ်လို့သိရပါတယ်။ဆက်လက်ပြီးတော့ဆိုင်ကလုန်းမုန်တိုင်းမိုခါကြောင့်နေအပျက်စီးဆုံးရှုံးရသူတွေကိုအမိုးကနေရန်ပုံငွေတွေထောက်ပံ့ပေးနေတယ်လို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကတည်င်းထုတ်ပြန်ထားပါတယ်။ ဝင်ကြီးဌာနအနေနဲ့ရခိုင်ပြည်နယ်အတွင်းမှာရှိတဲ့မုံတိုင်းတန်းကြောင့်ထိခိုက်ဆုံးရှုံးခဲ့ရတဲ့မြို့နယ်တွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုအာရကန်ဟယ်ရီတေ့ဖောင်ဒေးရှင်း AHF နဲ့မြေပြင်မှာတက်ကြွစွာဆောင်ရွက်နေကြတဲ့အရေးပေါ်စာနာရေးခါနဲ့အမိုးကလိုအပ်ချက်တွေကိုသက်ဆိုင်ရာအတိုင်ပင်ခံကောင်စီများမြို့နယ်တာဝန်ခံများနဲ့လက်တွဲပြီးတော့ဆက်လက်ထောက်ပံ့ပေးလျက်ရှိတ
တွေလိုအပ်လျက်ရှိတယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်မောခမုန်တိုင်းတန်တင်မြန်မာပြည်သူတွေကိုအမေရိကန်နိုင်ငံကဒေါ်လာ18သန်းနီးပါးကူညီမဲ့အပေါ်ကျေးဇူးတင်ကြောင်းအမျိုးသားညီညွတ်ရေးအစိုးရထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။
Cyclone Mona, Mocha, Kansaki, Yaman, and American Nanga, Ludajan Sana, Tauta, Muapi, American Dollar, Sakonathan, Niba, Taupa, Mabo, Jesu Dinyang, Amyudan, Nuy, Suyaga, Topian, like Bari. A Sova Topian Jago, Nasanga, and Yeswene, Topian, get up, Pipio, American Piazu, Nanganaka, Pumu, Dutay, Agency, USA, Akulu, Guni, Bemu, Aboma, Jesu, Tutti, Shijang, Popia, Tawari. ကျွန်တော်တို့အနေနဲ့ယုံကြည်စိတ်ချရတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့အစည်းတွေနဲ့အလုပ်တူလုပ်ကိုင်ခွင့်ရတဲ့အပေါ်ဂုဏ်ယူအမြောက်ပြပါတယ်။ဒီ ဆိုက်ကလုန်းမုန်တိုင်းကလည်းခံစားခဲ့ရတယ်မြန်မာပြည်သူလူထုငါးတန်းကျော်အတွက်အလုပ်အဆုံးနေရာမှာအရေးကြီးတဲ့အကူအညီတွေပေးဖို့ဆုံးဖြတ်ထားပါတယ်။ဆိုက်ကလုန်းမုန်တိုင်းတိုက်ခတ်ပြီးတဲ့နောက် နောက်ထပ်တင်ဆက်ပေးမှာကတော့မူဖော်ဝါပါတီခေါင်းဆောင်ထိုင်းဝင်ကြီးချုပ်ဖြစ်လာရင်မြန်မာဒီမိုကရေစီအတွက်ကောင်းမွန်တဲ့အပြောင်းအလဲဖြစ်လာမယ်လို့ဝင်ကြီးဒေါက်တာဆဆပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါဦးမယ်။ထိုင်းနိုင်ငံရွေးကောက်ပွဲမှာမူဖော်ဝါပါတီအနိုင်ရရှိတာဟာမြန်မာဒီမိုကရေစီအရေးအတွက်ကောင်းတဲ့အပြောင်းအလဲဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအပြည့်ပြည့်ဆိုင်
Yenu, Wendy Telda Sasaga, Dresson, Mimian Gan Dakuma, Yojara Pipare, Dabi, ASEAN, Myanmar, and Democracy, Yashi, Yeti, Yosuli Shide, Indonesia, Malaysia, Singapore, and Tainanga, Pubangla, Nigi Shidelu, Telda Sasaga, Piovare, Vitale, General Radagaro, Tuinjijo Pilaye, Tainan Yamajama, Ludaya Sana Tatai, Zinjalan Palme, and to the Pin American Goraka, Yatalide, Bama at Uberia. မြန်မာနိုင်ငံနဲ့ကခုခံကာကွယ်ရေးအင်အားစုတွေကိုလက်နက်မဟုတ်တဲ့ထောက်ပံ့မှုတွေပေးရေးကိစ္စအကောင့်ထဲပေါ်ရမှာသူရဲ့အဆိုအရကအပိတ်ကူညီမယ်လို့ပြောဆိုထားပါတယ်အမျိုးသားညီညွတ်ရေးအဆိုအရတိုင်းဒေသလက်နက်ကိုင်အင်အားစုတွေပါမကြံသက်ဆိုင်သူအလုံးပါဝင်တဲ့ဆွေးနွေးမှုပြုလုပ်မှာဖြစ်မယ်ဆိုရဲမြန်မာနိုင်ငံပေါ်ထားရှိတဲ့သူ့သဘောထားကိုပြတာကပြောခဲ့ပူပါတယ် အခုတစ်ခါတင်ဆက်ပေးမှာကတော့အမှတ်၁စစ်ဒေသမှာမက်လာတွင်တိုက်ပွဲပေါင်း432ဦးသေဆုံးတယ်လို့ကာကွယ်ရေးဝန်ကြီးဌာနထုတ်ပြန်တဲ့သတင်းပါ။2023ခုနှစ်မက်လာတွင်မှာတိုက်ပွဲပေါင်း432ဦးသေဆုံးကခုနှစ်ရာဦးထိခိုက်ဒဏ်ရာရရှိတယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနက အမှတ်၁စစ်ဒေသရဲ့လာစင်တိုက်ပွဲနဲ့ထိခိုက်သေးဆုံးအချက်အလက်အနှစ်ချုပ်ထုတ်ပြန်ရမှာဖော်ပြလိုက်ပါတယ်။အမှတ်၁စစ်ဒေသဖြစ်တဲ့စကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဖြစ်ပွားခဲ့တဲ့အချက်အလက်တွေကိုဖော်ပြခဲ့တာဖြစ်ပြီးတော့ရန်သူထံကလက်နက်မျိုးစုံ26လက်အပါအဝင်၊ခရမ်းမီကြောင့်အများအများသိမ်းဆည်းရမိခဲ့တယ်လို့ဖော်ပြထားပါတယ်။ မတ်စစ်တေတာကိုကဲမှုအောက်မှာရှိတဲ့PDF ပကောက်ဖာနဲ့ဤအူပူပေါအဖွဲ့ကအကြမ်းဖက်စစ်တပ်ကိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းအသိပေးဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူလူသပိတ်သတင်းတွေကိုစုစည်းတင်ဆက်ပေးပါမယ်။ ရှင်မပင်မြို့နယ်ရွှေအုတ်ကံတပိတ်စစ်ကြောင်းကဒီကနေ့မှအကြမ်းဖက်စစ်တပ်ကြားရှုံးရေးအဖြစ်နဲ့ချီတက်ဆန္ဒပြပွဲပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကအဓမ္မကိုအမြင့်ဖြတ်တော်လန်လမ်မပေါ်ကရွှေအုတ်ကံလူလူတပိတ်စစ်ကြောင်းစားရဲစားသားတွေကိုက်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေနဲ့ချီတက်ခဲ့ပါတယ်။ရှင်မပင်စလိန်ကြီးရွာပေါင်းစုံတပိတ်ကတော့800ရဲ
အကြမ်းဖက်ဆက်ရနာရှယ်အမြင့်ပြည့်ချီးမွမ်းရေးချီတက်ခဲ့ပါတယ်။ တဇယ်မြို့နယ်ပင်မသွေးစစ်ကြောင်းကဥဆောင်ပြီးတော့ဒီကနေ့မေလ29ရက်နေ့မှာဆင်အာနာရှင်စံကြီးချီတက်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်။ဒါကတော့မေလ29ရက်နေ့သတင်းနေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစိတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။